တိုးရင်သွေးလေးရေဒီတစ်ခါဖတ်ပြမဲ့ပုံပြင်လေးရဲ့နာမည်ကတော့ငါးဖန်းထွက်ကြမယ်ပဲဖြစ်ပါတယ်နော်မနေ့ကညနေခင်းအချိန်မှာပေါ့မိုးတွေကအများကြီးရွာနေတာလေမိုးရွာတာများလို့မြစ်ကြီးထဲမှာရေတွေကပြည့်ရှံနေတာပဲတဲ့မြစ်ထဲကိုရေတွေအများကြီးရောက်လာတော့ငါးတွေကလည်းအများကြီးပေါ်လာတာပေါ့ငါးတွေအများကြီးပေါ်လာပြီဆိုတော့ရွာသူရွာသားတွေကလည်းငါးဖန်းထွက်ဖို့ပြင်ဆင်ကြတာပေါ့ကွယ်ငါးများရန်လေးနဲ့ချစ်ဖန်းတယ်ဖာလီမီလဲကွယ်ငါးရငါးလေးဖမ်းမိတယ် snake head fish လို့ခေါ်ပါတယ်ပိုက်ကုံလေးနဲ့ပြစ်ဖမ်းတယ်ဖာလီမီလဲကွယ်ငါးစင်ရိုက်ငါးလေးဖမ်းမိတယ် dwarf catfish လို့ခေါ်ပါတယ်ငါးဖန်းဆက်ငါးလေးနဲ့ခတ်ဖမ်းတယ်ဖာလီမီလဲကွယ်ငါးချင်းငါးလေးဖမ်းမိတယ် catfish လို့ခေါ်ပါတယ်ရင်းစည်းလေးနဲ့အုပ်ဖမ်းတယ်ဖာလီမီလဲကွယ်ငါးဘဲဖြူငါးလေးဖမ်းမိတယ် silver barb လို့ခေါ်ပါတယ်ရက်သက်လေးနဲ့ထောင်ဖမ်းတယ်ဖာလီမီလဲကွယ်ပဇွန်စိတ်ကလေးတွေဖမ်းမိတယ် shrimp လို့ခေါ်ပါတယ်မျောပိုင်လေးနဲ့ပြစ်ဖမ်းတယ်ဖာလီမီလဲကွယ်တီလာပီယာငါးလေးတွေဖမ်းမိတယ်ထလာပီယာ fish လို့ခေါ်ပါတယ်မြုံလေးနဲ့ထောင်ဖမ်းတယ်ဖာလီမီလဲကွယ်ငါးခုငါးလေးဖမ်းမိတယ် catfish လို့ခေါ်ပါတယ်ဥဆောင်လေးနဲ့အုပ်ဖမ်းတယ်ဖာလီမီလဲကွယ်ငါးတလောက်ငါးလေးဖမ်းမိတယ် fisher fish လို့ခေါ်ပါတယ်ငါးတန်းချကျိုးလေးနဲ့ချိတ်ဖမ်းတယ်ဖာလီမီလဲကွယ်ကကတစ်ငါးလေးဖမ်းမိတယ် sea bass fish လို့ခေါ်ပါတယ်ရာသူရာသားတွေကမြစ်ထဲမှာငါးဖမ်းထွက်ရတာကိုသိပ်ပြောကြတာပဲတဲ့ဖမ်းမိလာတဲ့ငါးတွေကိုလည်းနေ့လယ်စာအဖြစ်မြစ်ကြီးရဲ့ဘေးနားမှာပျော်ပျော်ရွှင်ရွှင်နဲ့ချက်စားကြပါတဲ့ကလေးတို့ရောမြစ်ထဲမှာငါးဖမ်းပူးကြပါသလားပုံပြင်လေးကတော့ဒါပါပဲခွေပုံပြင်လေးကိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်နော်တို့ရင်သွေး channel လေးကို like and subscribe လုပ်ခဲ့ကြဖို့လည်းမမေ့ပါနဲ့နော်